မြန်မာနိုင်ငံနှင့်အာရှပွန်မျိုးရေးပန်း ADB တို့သည်ပုဂ္ဂလိကကဏ္ဍဆိုင်ရာမူပေါင်းသဘောတူညီချက်ကိုမေလ16ရက်နေ့တွင်ရန်ကုန်မြို့စုလီရှန်ဂရီလာဟိုတယ်၌ဘဏ္ဍာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာမောင်မောင်သိန်းနှင့် ADB ရဲ့ကြေညာချက်အရကုန်စည်ထောက်ပံ့ပို့ဆောင်ရေးနှင့်ဆက်သွယ်ချိတ်ဆက်ရေးလက်စစ်တာထုတ်လုပ်ရေးတယ်လီဖုန်းဆက်သွယ်ရေးနှင့်မြို့ပြပွန်မြို့တိုးတက်ရေးဆိုင်ရာဘဏ္ဍာရေးကဏ္ဍနှင့်ကုန်သွယ်ရေးကဏ္ဍ၏ငွေကြေးဝန်ဆောင်မှုဆိုင်ရာလုပ်ငန်းများအတွက်ထုတ်ချေးသွားမှာဖြစ်ပါရဲ့ရှင်။